ကျောင်းတက်ရင်တော့ဆရာဆရာမတွေအတွက်ပန်းလေးတွေတင်လာပြီးတော့လက်ဆောင်ပေးကြမှာပေါ့ဟောဒီကကလေးလေးတွေကတော့သူတို့လမ်းတစ်ဆောက်ကောက်လာခဲ့တဲ့မိုင်းတွေကြီးစံခွန်တွေဘုံသီးဆန်တွေပဲလက်ဆောင်ပေးတဲ့ကလေးလေးဒီတော့လာပညာကျူသားတင်မယ်နော်ဟေးဟုတ်ပြီကြည့်ပြီးသားကြည့်မယ်ခဏတစ်ချက်ချက်ဟေးစီးနဲ့ကန်းနဲ့ခဏချက်ကြတဲ့ကလေးလေးတွေပညာရေးဆိုတာလူနေမှုစုစုကိုပုံရိပ်ထင်ရတယ်။စာဝင်နေနိုင်ငံရဲ့စီးပွားရေးရာပြည်သူလူထုဘလောက်ဆင်းရဲချွတ်တက်နေပါစေပေါ့။ဘလို့ပဲအခြေအနေရှိတဲ့ဖက်နောက်ကိုစီးနိုင်ပါစေ။အဓိကစိတ်ဓာတ်နဲ့စီကံပါပဲ။ဒီတဲ့ဒီဟာဆရာမလေးတွေကိုကျေးဇူးတင်တယ်၊ချီးကျူးတယ်၊ဂုဏ်ပြုတယ်။စနစ်တကျရှိမှုတွေကျွန်တော်တို့ဒီကျောင်းလေးအတွက်ကိုဖွံ့ဖြိုးဖို့ထောက်ကူပေးဖို့ကျွန်တော်တို့ဆုံးဖြတ်သွားမှာ၊ကူညီသွားမှာဖြစ်ပါတယ်။ပညာဉာဏ်ရောင်ဒီဘီလေးလှူဒန်းပွဲလေးပြီးမှကလေးတွေအားလုံးတွေနေ့တည်းစားဟာရပေါ့မေတ္တာရင်းနဲ့အားလုံးလူရှင်များရဲ့ကုသိုလ်ဖြင့်ကျွမ်းမိပါတယ်လူရှင်မတန်းတော်ကအနည်းဆုံး350အနေနဲ့300
TV solar system တွေက6340ခန်းဒါဒီနေ့မေသားကြီးနဲ့ထမင်းက9300ခန်းနောက်ចောင်းသုံးပစ္စည်းတွေကျွန်တော်တို့ဈေးနှားလာရှိတယ်ចောင်းသုံးပစ္စည်းတွေလည်းဂျူလာပေးတယ်ဒီကလေးတွေအတွက်တင်ထောက်ကူပစ္စည်းလေးပေါ့ plan စာအုပ်တွေအတင်းတန်းစာအုပ်လေးတွေသူတို့တွေအတွက်လိုအပ်နေတဲ့အရာတွေပေါ့Yeah.